ကျွန်တော်ကကျွန်တော်ကနည်းနည်းဝေးရတက်ကားဆရာတော်ကအရင်တော့ဘုန်းကြီးဝတ်တယ်လို့မျိုးအိမ်နဲ့မနေဘူးအိမ်နဲ့မနေတော့အိမ်ကိုလာလို့မရဘူးအဲ့ဒါကျွန်တော်ကအမေနဲ့လည်းတိတ်ပြီးတော့မခွဲနိုင်တာနဲ့မမားကနေပြီးပါလားလို့မမားနေပြီးပါဆိုတော့ဝတ်မယ်လို့အမေကလည်းနေပြီးမယ်တဲ့နေမယ်ဆိုတော့ဝတ်တာပေါ့အဲ့ဒါနဲ့ကျွန်တော်ကနေပြီးတော့အဲ့ဒီမှာပထမဆုံးစပြီးတော့ကျွန်တော်ပဋ္ဌာန်းအကျယ်ကိုစပြီးတော့ရွတ်ဖြစ်တာအဲ့တော့24ပစ္စည်းကိုအချင်းမကျော်ရွတ်တာပါဠိလိုလည်းမဖတ်တော့မဖတ်တော့ရွတ်ချင်းသေးပေါ့လာတယ်မမားလို့တော်လို့အဲ့ဒါလေးတစ်ချက်ဟိုအရှိအတိုင်ပြီးပါလားလို့တာပထန်းမဖတ်ဟိုပါဠိတွေမဖတ်တတ်လို့လို့အဲ့ဒါမှမအရှိအနေဖတ်ပေးတယ်ကျွန်တော်နောက်ကနေလိုက်လို့အဲ့ဒါလေးကိုအမှတ်တရတက်ပေါ်ညပေးထားတာပေါ့နော်ဟုတ်ဒါဆိုလို့ရှိရင်အမေနဲ့ကဆဲတဲ့ဒါမခွဲပဲအထက်ကစီစဉ်တာတော့မေးစစ်တာဟုတ်ကျွန်တော်အဖေမရှိတော့တဲ့နောက်ပိုင်းမှာကျွန်တော်မိဘတံပိုးကျွန်တော်ပို့ပြီးနားလေတာအဲ့တော့ကျွန်တော်မိဘကကျွန်တော်တို့တကယ်ကိုတတ်မှတ်ထားတဲ့ရေရန်လို့လိုအပ်တဲ့မရှိမဖြစ်တဲ့အရာတစ်ခုပါကျွန်တော်ကတော့မျက်နှာအလှလို့ကျွန်တော်မထင်ပါဘူးကျွန်တော်ကတော့ကျွန်တော်ကတော့စကားပြောတာလေးတက်ရက်တယ်စဉ်လုံးသားလေးလှတာဆိုရင်တော့အဆင်ပြေပါတယ်အဲကျမ်းမာရေကိုလည်းပြိတ္တာတွေစိတ်ပူနေရခြင်းစိတ်ဆောင်းပြီးတော့ပြောလေးဟုတ်ကဲ့ဒါပြိတ္တာပူနေပြိတ္တာတွေလည်းလောက်ပြောပါအဟုတ်ကဲ့အခုလိုမျိုးလဲစိတ်ပူပြရတော့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်လည်းအဲ့လိုမျိုးဘဲမကြမ်းမှာဘဲဖြစ်ချင်မှာဒါမဲ့လဲသူကဖြစ်ချင်နေတဲ့အတိုင်းတော့ဖြစ်သွားတာပဲလေအခုမျက်မှန်ကြီးမဖြစ်သွားတာပဲကြည့်တော့ကျွန်တော်မျက်မှန်တက်ကတော့ရမ်းမုန်းတယ်ပွဲဘဲပွဲသွားတော့ကျွန်တော်ဒီကမျက်မှန်တက်တာမဟုတ်ဘူးဒါမဲ့အဲ့လိုမျိုးသူတွေအရန်တိုးပြီးတော့မျက်လုံးမှာဝါဝါဝါတဲ့အချိန်မှာအဲ့လိုမျိုးကြမ်းမှာရအဲ့လိုမျိုးနည်းနည်းခြူချဝါဒီဘက်မှာတော့ခြူချဝါတယ်အဲ့တော့ဖိတ်တဲ့ရေအကုန်လုံးလည်းနေရမ်းပူတယ်ကြမ်းမှာပြဆိုင်ကြပါလို့ကျွန်တော်ပြောကြချင်ပါတယ်ခင်ဗျာအဲ့ကျွန်တော်အခုဟာနှင်းစီဆိုတဲ့ကားလေးရိုက်နေပါလားခင်ဗျာဟုတ်ဟုတ်ကဲ့ပါဒီဇလန်းမှာပေါ့ဇလန်းတော့ပဲခင်ဗျာဟုတ်ကဲ့အဲ့ဒီမှာကျွန်တော်ကရှူတင်းနှစ်ရက်ပဲရိုက်ရသေးတယ်စောက၅ဘွတ်လောက်တွဲပြီးသွားပြီအဲ့ဒီမဟုတ်တော့ဘူးတော့အဲ့တော့အဲ့ကားထဲမှာကျွန်တော်ပိတ်သက်စီကိုကျွန်တော်ကြိုပြီးတော့တောင်းမှကျနေအဲ့ထက်မှကျွန်တော်နည်းနည်းပွေရှုပ်ထားတယ်ပေါ့နော်နှစ်ရက်ပဲရှိသေးစောက၅ဘွတ်လောက်ရှိနေပြီဆိုတော့ကျွန်တော်ကိုယ့်ဘုံလုံးနဲ့လက်အောင်ပါတယ်ဒါဆိုရင်ပွေစုံတဲ့ဒီလိုကာရက်တာအတွက်ကောဒါကျွန်မနဲ့မှုသွင်းရတော့ဗျာ။အပြင်ကမှုအပြင်ကမဟုတ်တဲ့လူဆိုတော့ကျွန်မနဲ့မှုသွင်းရအောင်။ဟုတ်ကဲ့။ဟုတ်ကဲ့။ဇလန်းပုံစံလေးရအောင်ဘယ်လိုလေးဖြစ်မလဲ။ဇလန်းပုံစံလေးရတော့လူပဲလူငယ်ဆန်းဆန်းကျွန်တော်ပေါ်ပါနေတတ်တယ်။ဒါပေမဲ့ကျွန်တော်စော်ရမ်းရှုပ်တယ်ပွေတယ်တကယ်ချစ်တဲ့ကောင်မလေးဆိုလဲကျွန်တော်အဲ့လိုမျိုးချစ်ကိုတမ်းမမထားတတ်ဘူး။အဲတကယ်ကိုကောင်းတဲ့နှင်းစီစကားကြီးတစ်ခုဖြစ်လာဖို့အတွက်ကိုကျွန်တော်အများကြီးပုံဖော်ရအောင်ပါ။စောင့်ကြည့်အောင်ပါ။စောင့်ကြည့်ပါဦး။